ဟုတ်မင်္ဂလာပါရှင်ဂွေရရတုံနီလေးဖြစ်ပါတယ်ရှင်ဂွေရရကိုရင်းနှွေးဖြောပြီးတော့မထူမပါလေးလီးတာပါမယ်ချစ်တုံနီကိုပပလှပါမယ်ချစ်တုံနီကိုပပလှပြီးရဲ့အခါကြလို့ရှိရင်ရေခဲရေနဲ့စိမ့်ထားတဲ့အခါအတုတ်တုတ်တဲ့အခါချစ်တုံနီရဲ့အနံ့ကအရင်လည်းမပြင်းသလိုချစ်တုံနီကလည်းတတ်တောက်လေးနဲ့အရန်ကိုအဆင်ပြေပါရဲ့ရှင်ခန်းချင်းဒီပပလှထဲမယ်မထည့်လဲရပါရဲ့ရှင်ဒီစိမ်းကိုလိုတလောက်မထူမပါလေးလိပါမယ်ရှင်ဒီဘဲဆန်းမညက်တညက်ထောင်းထဲမယ်အစွန်ချောက်ကိုလည်းမညက်တညက်ထောင်းထဲမယ်စတုံထဲမှာပပလီရဲချစ်တုံဖြူကိုထည့်မယ်ပဲမုံအချက်ကိုထည့်မယ်စားကိုထည့်မယ်ချစ်သားမုံအနှဲငယ်ထည့်မယ်ချစ်တုံဖြူကြော်ကိုထည့်မယ်ချစ်တုံဖြူကြော်ဟာရဲ့စီချက်ကိုထည့်ပြီးတော့တက်မြတီးညစ်ပြီးအာလုံးကိုတမအောင်ရုံးမြင့်လိုက်လို့ရှိရင်တော့အရသာရှိရဲ့ခွေးတောက်ရဲ့တုပ်လေးကိုသုံးဆောင်နိုင်ပါပြီရှင်အာလုံးကျေးဇူးများရှင်